မင်္ဂလာပါရှင်ကျမတို့ဖူအီနွယ်ပါ TV ရုံးမြင့်တန်ကြားရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါရောင်းမယ်မြန်မာနိုင်ငံသတင်းတွေကမ္ဘာသတင်းတွေနဲ့အတူအားကစားသတင်းတွေကိုလည်းရှုစားကြရမှာပါရှင်စကိုင်းတိုင်းကလေးမြို့အနောက်တောင်ဘက်စက္ကန့်ရွာကိုစစ်ကြောင်းထိုးလာတဲ့စစ်ကောင်စီတပ်တွေနဲ့ဒေသခံကာကွယ်ရေးတပ်ဖွဲ့တွေနှစ်ရက်ဆက်တိုက်တိုက်ပွဲဖြစ်ပွားခဲ့တယ်လို့သိရပါတယ်စစ်ကောင်စီကအောက်တိုဘာလ9ရက်နေ့မနက်ပိုင်းမှာစက္ကန့်ကြီးရွာကိုမီးရှို့နေတယ်လို့လည်းဒေသခံကာကွယ်ရေးတပ်ဖွဲ့ CDF KKG အဖွဲ့ကပြောပါတယ်အဲ့ဒီတိုက်ပွဲမှာစစ်ကောင်စီဘက်က3ဦးသေဆုံးပြီး CDF KKG ဘက်ကတပ်သား2ဦးပြင်းထန်ဒဏ်ရာရရှိခဲ့တယ်လို့တပ်ဖွဲ့တာဝန်ရှိသူကပြောပါရယ်။တိုက်ပွဲကြောင့်စက္ကန့်ရွာအပါအဝင်ရှားတော်ရွာမြို့လာရွာနဲ့အင်းတိုင်းကုန်းကြီးရွာကထောင်နဲ့ချီတဲ့ဒေသခံတွေကဘေးလွတ်ရာနေရာတွေကိုတိမ်းရှောင်နေကြရပြီးတိုက်ပွဲတွေကြောင့်ထွက်ပြေးတိမ်းရှောင်မှုပြင်ဆင်နေတဲ့ဒေသခံမြေဖွား2ယောက်ကိုစစ်ကောင်စီတပ်ဖွဲ့ကပစ်တက်ပြီးရုပ်လောင်းနဲ့ဆိုင်ကယ်ကိုမီးရှို့ဖျက်ဆီးခဲ့တယ်လို့ပြောပါရယ်။ခုနှစ်ဇန်နဝါရီလ5ရက်နဲ့6ရက်နေ့တုန်းကလည်းစစ်ကောင်စီတပ်တွေကစက္ကန့်ကြီးရွာကဒေသခံနေအိမ်80ခန့်ကိုမီးရှို့ဖျက်ဆီးခဲ့ပါသေးတယ်ရှင်။ရှမ်းပြည်နယ်မြောက်ပိုင်းတရုတ်မြန်မာနယ်စပ်လမ်းကြောင်းတစ်ခုဖြစ်တဲ့ချင်းရွှေရော်ကုံတွေရလမ်းကြောင်းမှာပြီးခဲ့တဲ့ရက်ပိုင်းကစတင်ပြီးစစ်ကောင်စီနဲ့ KIA ကြားစစ်ရေးတင်မာနေပါတယ်။လက်နက်ကြီးတွေနဲ့လည်းပစ်ခတ်မှုတွေရှိနေတဲ့အတွက်ဘေးလွတ်ရာတိမ်းရှောင်နေကြရတယ်လို့ဒေသခံတွေကပြောပါတယ်။အော်တိုဘားလ9ရက်နေ့မနက်ပိုင်းကလည်းကွန်ကောက်ရွာနဲ့ကောင်းချူရွာဘက်ကိုစစ်ကောင်စီကလက်နက်ကြီးနဲ့ပစ်ခတ်လိုက်တဲ့အတွက်လက်နက်ကြီးနှလုံးကြီးရွာထဲကျကွဲပြီးကိုဝင်ဆောင်မျိုးသမီးတဦးကြီးစားထိမှန်ဒဏ်ရာရရှိခဲ့တယ်လို့ဒေသခံတယောက်ကပြောပါရယ်။အော်တိုဘားလ6ရက်နေ့ကလေးကကွန်ကောက်ရွာဘက်မှာ KIA ဘက်ကအင်အားဖြည့်တင်းလာနေတယ်လို့ဆေးရွာဘက်မှာလည်းစစ်ကောင်စီတပ်ဘက်ကအင်အားဖြည့်တင်းနေတာကြောင့်ဒေသခံတချို့ဘေးလွတ်ရာကိုထွက်ပြေးခဲ့ကြရတာဖြစ်တယ်လို့ဆိုပါရယ်။လက်ရှိမှာဆေးရွာဘက်ခြမ်းမှာစစ်ကောင်စီအင်အား200ဝန်းကျင်ခန့်ရှိပြီးကွန်ကောက်ရွာဘက်မှာတော့ KIA အင်အား400ဝန်းကျင်ရောက်ရှိနေတယ်လို့ဒေသခံတွေကပြောပါတယ်ရှင်အခုရပိုင်းဘိုးအဆက်ပြက်ရွာသွန်းနေတာကြောင့်ပကိုးတိုင်းအနောက်ခြမ်းဇီးကုန်းမြို့နယ်ထဲမှာရှိတဲ့ဘော်ပင်ဆယ်ရေမထိန်နိုင်တော့ပဲရေလွှတ်လိုက်တာကြောင့်ကျိုးပင်ကောက်မြို့နယ်ထဲကရွာတွေဇီးကုန်းမြို့နယ်ထဲကရွာတွေရေနစ်မြုပ်ခဲ့ပါတယ်ဇီးကုန်းမြို့နယ်တစ်ခုတည်းကိုပဲလေအေက4000ကျော်ရေမြုပ်ပြီးစပားပင်တွေပျက်စီးခဲ့တယ်လို့ဇီးကုန်းဒေသခံတယောက်ကပြောပါတယ်ကျွန်တော်လေးရပဲ့ပြီးပါတော့ရိတ်ကနေနေအဲ့ဒီချိန်မှာလေးရလည်းလည်းလည်းလိုက်တဲ့ဘိုးကလည်းပဲ့နေလို့ဆယ်ရတော့ချင်တော့ဘာလို့ပါမြုပ်ကျွန်တော်လည်းမတော့အိမ်ကလုံးပြူလာတွေ့တယ်ကျန်တဲ့အိမ်ကြီးကရေဝင်နေပေါ့သူတို့ညဘက်လိုက်អော်တယ်ဒီကြေးရတော့ပေါ့ဘောပင်ဆယ်ကရေလွှတ်လိုက်ပြီးတော့ဒီအထုပ်ပုံးတွေကိုတေချာပြင်ဆင်ထားပါတော့ဒီခြေကလူအလေကြေးအောင်ဆိုပြီးတော့အဲ့လိုမျိုးလိုက်អော်တာရှိရေတက်လာတာကအခုလေးလည်းဆိုလေးရပေါ့လေရလာရတာတချို့စကားတွေကအခုဆိုရင်တက်လက်စကားတွေဖြစ်တဲ့မော်ဘီတုံးလို့စဉ်းလူကတော့ဒါရေးရတော့မယ်အချိန်မှာအခုလိုမိုးမိုးကလည်းမိုးအရင်ရွာနေတဲ့အချိန်နဲ့ဆယ်ရွတ်တဲ့အချိန်နဲ့တိုးပြီးတော့ဒီစကားကလေးတော်တော်မြတ်မြတ်မြုပ်ပါရဲ့နည်းနည်းကြာသွားတဲ့အတွက်တချို့စကားတွေဆိုပုတ်သွားနိုင်တယ်ဗောနော်ပုတ်သွားနိုင်တော့အကယ်၍ရောင်းရရင်တော့မှပဲဝက်စာချက်စာတော့ပဲသဘောထားပြီးတော့သူကတပွဲသားလည်းဝယ်ပါပဲလေအဲ့တော့တောင်သူကဆုံးရှုံးမှုကတော့အများကြီးတော့အဲ့လိုပဲတက်လို့ရတယ်ကျိုးပင်ကောက်ဘက်မှာပြည်ရန်ကုန်ကားလမ်းမကြီးအရှိဘက်ကလယ်ရီရေနစ်မြုပ်ဖြစ်စီခဲ့ပြီးခံမှန်းကြီးလယ်အေက3-4ထောင်လောက်ဖြစ်စီနိုင်တယ်လို့စိုက်ပျိုးရေးဆေးရောင်းသူတယောက်ကပြောပါရယ်ဘုကင်းဆယ်ကဒီကျိုးပင်ကောက်လိုင်းပေါ့နော်ဒါပေမဲ့ဇီးကုန်းကလည်းဖြန့်စင်နေလိုင်းရှိတယ်ကျိုးပင်ကောက်ကဇီးကုန်းကဆိုရင်စပါးဆိုင်ကင်းကဇမားရတိရမရတူမဲ့အမအံဘူးမိုးရတော့ဆိုရောဒီအံဘူးရောဘာဒီဘက်ဒီပါလာဘောပင်ဆယ်လွှမ်းခြုံတဲ့အေရိယာရေကြီးသွားတဲ့နင်းမြုံမှုဆေးမျိုးတောင်သူတွေရှိတာလိုက်ကောက်နေတယ်လို့ကြားတယ်။ကြားတယ်ဆိုပေမဲ့သိပ်ပြီးတော့အများကြီးမျောလင်းလို့မရဘူးနော်။အုပ်စုတော်အုပ်စုရဲ့အေရိယာကျန်းမြောက်အားဖြင့်တော့ပါပဲလေအီကောက်3000လောက်ကောက်ပါမှာပြီ။လက်ဘရန်မြို့နယ်ကတော့ AR မြစ်ရဲ့အတက်ကျမ်းပြီးမြစ်မခမြစ်ကနေတက်လာတဲ့ရေကြောင့်လက်ဘရန်မြို့နယ်ကရွာတွေနဲ့30မြို့ပတ်အထိရေကြီးခဲ့တာပါ။စိုက်ပျိုးထားတဲ့စပားတွေကတက်ကြီးစပားတွေဖြစ်ပြီးဖုံလုံးထချင်းဖြစ်တာကြောင့်ရေမြုပ်တဲ့စပားပင်တွေအကုန်သေဆုံးသွားပြီးရေကပြန်ကျနေပေမဲ့အဲ့ဒီစပားပင်တွေနေရာမှာပဲပြန်စိုက်ဖို့တောင်လုပ်နေပြီလို့တောင်သူတယောက်ကပြောပါတယ်ဒီတိုင်းပဲလက်ပတ်ကြီးနေလိုက်တော့သူကလုံးလုံးမြုပ်သွားတယ်ဒီကဘုံကကျခမန်းကြီးကဒီက2000အနည်းပဲရှိရေကိုဒါကြောင့်လက်ပတ်တစ်ပတ်ပေါ့နော်ဒီတက်လာတဲ့ချိန်နဲ့တပါးအပေါင်းလုံးတွက်လာတဲ့ချိန်တို့အဲ့မှာတို့ရုံးကဘူးနေရတော့
တမားတွေကအသက်ကြီးသမားတွေအခုရင်းရကြတာဆိုရင်တပတ်လောက်တော့ကြီးသွားတယ်။ရေယောဂါသူတက်တော်အိုင်းမှာစပါးကင်းကြအကုန်ဆုံးဆုံးတာလေပေါ့။အခုကတော့ဘဲကျန်လို့ဟိုလုံနေကြတယ်။တော်တော်လေးတော့ဆုံးဆုံးသွားတယ်။ဈေးကုန်းမြို့နယ်စိုက်ပျိုးရေးဌာနကဈေးကုန်းမြို့နယ်ထဲမှာလယ်ရီပျက်စီးမှုမရှိကြအောင်အဓိကပျက်စီးမှုဖြစ်ခဲ့တာကကျိုးပင်ကောက်မြို့နယ်ဖြစ်ကြောင်းနဲ့ရေမြုပ်သွားတဲ့လယ်ကစည်ရင်ကတော့ထွေဥက္ကမတည်နိုင်မှာဖြစ်ကြောင်း DPP ကိုဖုံးနဲ့ဖြေဆိုပေးခဲ့ပါတယ်။ဈေးကုန်းနဲ့ကျိုးပင်ကောက်မြို့နယ်တွေထဲကရေမြုပ်သွားတဲ့လယ်တွေကိုစစ်ကောင်စီခန့်ထွေဥက္ကစည်ရင်တွေလိုက်လံကောက်ခံခဲ့ကြပေမဲ့ရေကျသွားတဲ့တိုင်အောင်ဘာမှတူညီထောက်ပံ့တာမရှိဘူးလို့သိရပါတယ်။ဈေးကုန်းမြို့နယ်ထဲကအိမ်တလုံးပြိုကျသွားတဲ့အတွက်ငွေတသိန်းချက်လာရောက်ကူညီသွားတယ်လို့ဒေသခံတွေစီကနေသိရပါတယ်။ကျွန်တော်မင်းညိုပါခင်ဗျာ။ဒီဗီယိုမြင့်တန်ကြရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးခဲ့တာပါကြည့်ရှုနားဆင်ပေးခဲ့ကြတဲ့အတွက်ကျေးဇူးအထူးပဲတင်ရှိပါတယ်ရှင်ကျမတော့ဖူအီနေပါ